ားရည်အတွက်ကောင်းမွန်တဲ့အချက်ကိုပြမယ်နော်မင်္ဂလာဝတ်ဖြူခဲ့မှာကဗီတာမင် B ဗီတာမင် B1 B2 B6 တို့ပါဝင်တယ်ပြီးရင်ဗီတာမင် C ပါဝင်တဲ့အတွက်ကြောင့်အမင်္ဂလာဝတ်ဖြူကမဲကြောင်သမားတွေအတွက်မဲကြောင်ဖြစ်တဲ့လူတွေအတွက်အရင်ကိုအဆင်ပြေပါတယ်မဲကြောင်သမားတွေအတွက်ကောင်းတယ်နော်မင်္ဂလာဝတ်ဖြူကရှင်ရတာကိုပြန်တာနဲ့ကြိတ်လိုက်Okay, ကိုဆိုရင်ချက်ပြားချသွားပြီเนาะခွာကြည့်မယ်ဗောက်နပ်ဖတ်ဒီဘာမကဘူးစင်နာဒီဘာမကဟောလာโอเคဒီဗီဒီယိုလေးကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဗီဒီယိုလေးကိုကြည့်နေတဲ့လူစီ Like and share, follow, leave a big jump up.